ဒီတစ်ပတ်မှာတော့ចောင်းမိကာစာလူငယ်တွေပဲဖြစ်ဖြစ်အခုမှလုပ်ငန်းဝင်ဝင်ကြမဲ့လူငယ်တွေအတွက်2020မှာအကောင်းလာနိုင်တဲ့လုပ်ငန်း၅ခုကိုပြပြပေးကြပါရစေ။ 2018-2019ခုနှစ်အတွင်းမြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေပေါ်မူတည်ပြီး2020မှာအကောင်းလာနိုင်တဲ့လုပ်ငန်းတွေကိုရွေးချယ်တင်ပြပေးလိုက်ပါရစေ။ပထမဆုံးတစ်ခုကတော့ဒီဂျစ်တယ်မားကတ်တင်း 2018-2019ခုနှစ်အတွင်းမှာဒီဂျစ်တယ်မားကတ်တင်းနဲ့ပတ်သက်တဲ့လုပ်ငန်းတွေတော်တော်များများခက်ခဲပါတယ်။ content တွေရဲ့အားသာချက်ကိုစီးပွားရေးလုပ်ငန်းရှင်အများစုသိရှိလာပြီးဒီဂျစ်တယ်မားကတ်တင်းပိုင်းကိုဦးစားပေးလှုပ်ဆောင်လာကြပါတယ်။တချို့ company တွေကဒီဂျစ်တယ်မားကတ်တင်းအတွက်အေဂျင်စီတွေနဲ့အကြပေမဲ့တချို့ကလည်းတည်တံ့ဝန်ထမ်းအဖြစ်ခေါ်ယူလာရရှိလာပါတယ်။2020မှာလည်းမြန်မာနိုင်ငံမှာဒီဂျစ်တယ်မားကတ်တင်းက 2018-2019ခုနှစ်ထက်ပုံမအကောင်းလာဖို့ရှိပါတယ်။ဒါကြောင့်လူငယ်တွေ အနေနဲ့ဒီဂျစ်တယ်မားကတ်တင်းနဲ့ ပတ်သက်တဲ့သင်တန်းတွေတက်ပြီးကြိုတင်ပြင်ဆင်ထားသင့်ပါတယ်နော်။နောက်တစ်ခုကonline education လူအများစုကဖုန်းကိုလက်ကမချဆွမ်းနှက်နေချိန်မှာအွန်လိုင်းပေါ်ကပညာရေးစနစ်ကလည်းအထူးအကောင်းလာပါတယ်။အပြင်မှာနာမည်ရနေတဲ့သင်တန်းစရာတွေတောင် online education ပတ် တိုးဝင်လာတာတွေ့ရပါတယ်။website ဒါမှမဟုတ် application တစ်ခုရှိရင်တော့ online education အတွက်ပုံမအကောင်းအောင်လွတ်ဆောင်နိုင်ပါတယ်။ဒါကြောင့်2020မှာ online education လုပ်ငန်းတွေကိုဒီထက်ပိုပြီးတွေ့တင်ကြကြမြင်တွေ့ရမှာပါရှင်။နောက်တစ်ခုက IT and development 2018-2019ခုနှစ်အတွင်းမှာ web development တင်းကြပ်ညာအများစုကိုသတိထားမိပါတယ်။စီးပွားရေးလုပ်ငန်းရှင်တွေအနေနဲ့လည်းကိုယ်ပိုင် website ပြုလုပ်လာကြပြီးတော့တချို့လုပ်ငန်းတွေဆိုရင် application နဲ့ပါတွဲလုပ်လာကြပါတယ်။သင်ရဲ့အချိန်ကိုအကျိုးရှိရှိအသုံးချလိုပါက 2020အတွက်အခုချိန်တည်းက ID နဲ့သက်ဆိုင်တဲ့သင်တန်းတွေကိုတက်ရောက်ထားသင့်ပါတယ်။နောက်တစ်ခုက delivery service လူအများစုကပစ္စည်းတစ်ခုဝယ်ယူမယ်ဆိုရင်အရောက်ပို့ပေးတဲ့ draw to draw ဝန်ဆောင်မှုကိုနှစ်သက်ကြပါတယ်။ အဲ့ထဲမှာသင်လဲပါဝင်မယ်လို့ထင်ပါတယ်။Instant food တွေ online shopping တွေခက်စားလာတာကြောင့်အရောက်ပို့ပေးတဲ့ draw to draw ဝန်ဆောင်မှုဟာ 2020မှာဆက်လက်အကောင်းလာမှာပါ။ကိုယ်ပိုင် product ရှိဖို့မလိုပဲအရင်းအနှီးနည်းနည်းနဲ့လုပ်ငန်းတစ်ခုစတင်ခြင်းမှာက delivery service ကိုကြည်ကြဲပြန့်ပြန့်လုပ်ဆောင်ဖို့တိုက်တွန်းခြင်းပါတယ်။နောက်ဆုံးတစ်ခုကတော့ graphic design တကယ်တော့ဒီလုပ်ငန်းကမိမိတယောက်တည်းတတိပုဂ္ဂလလုပ်လို့ရတဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်။ ဒါပေမဲ့ကုမ္ပဏီများစုကတည်တံ့အလုပ်ခွင့်ယူကြတာများပါတယ်။အစ်စ်အစမ်းနဲ့အကောင့်နဲ့ဖန်တီးမှုလက်ရာတွေကိုလူတွေပုံမှန်နှစ်သက်လာပါတယ်။အနီမေးရှင်းလို့အစင့်မြင့်ဖန်တီးမှုတွေကိုလည်းပုံမှန်နှစ်သက်လာပါတယ်။Online business နဲ့တော်တော်များများကgraphic design post တွေအခေါ်များပါတယ်။သင်တန်းလည်းအလွယ်တကူတက်လို့ရတဲ့အဆိုတော့အခုကတည်းက 2020မှာအကောင်းဆုံးလုပ်ဆောင်နိုင်ဖို့ပြင်ဆင်ထားနိုင်ပါတယ်။ နောက်ထပ်လည်းဒီလို trend ဖြစ်နေတဲ့ video လေးကိုဆက်လက်ပြောပြပေးသွားမှာဖြစ်လို့ဒီ video လေးကို like and share လုပ်ထားပေးဖို့မမေ့နဲ့နော်။